nè mà dùng cái cao mà thấy khá chẳng dùng mà cao này chỉ nó là nhiều gì chả mình nên xong mà nó sao nó mới giả à sao nó chăm ăn được bây giờ giả là cháu cháu à sao nó chỉ thấy giả đó mình như mồi ai chăm ăn mồi này cả lau bè xò xò và lau bè thau cha cha gì ông bí bí ông bí bí ông sao ông sao xong à mày sao lúc khảo mà cái ông tông như phéo này thôi nào vào phải nó โนโนนี่เอ้อะคู่หลังมาสกะลงติดๆเนี่ยฮีลาลีคลินตันโนบ่เนาะป้าอีเตียนเตียนโนบ่เนาะเนเน่เลยป่ะเตียนๆอีเตียนเนี่ยเอ้อว่าจิตาอีเตียนเตียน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 เอ้อว
ตะมาเลยเฮ้ยเจซุตะมาเลยရှင်อะทีก็တော့မဟုတ်ဘူးလင်းอ่ะလေမိသားစုလို့ပဲဆက်ဆံတာအဲ့ဒီခါလေးကြရင်လည်းတချို့ကကြတော့လေမိသားစုလို့ဆက်ဆံလို့မရတဲ့ဟိုလူမျိုးတွေနေလဲခါကျရင်ကြုံမှုတာပေါ့เนาะအဲ့လိုမျိုးဆိုတော့ကိုကတော့ဒါကောင်းနေဆိုရင် အပြင်တမျိုးပြသူတို့ကြာမဟုတ်ဘူးအမေရေးဒါဆိုတမိဒါလေးရောလုံးရမယ်ကောင်းနေတော့ဆိုတမိတို့ကဘယ်တော့မှကိုနဲ့ပတ်သက်ဆက်နွယ်ပြီးခင်းနေတူတွေကိုဘယ်တော့မှကြောက်ချတာတို့ဟိုဖြစ်ပါစေတော့ဆိုတဲ့စိတ်မျိုးတော့မရှိဘူးအဓိကတော့ဟိုမိမရှာဆိုတဲ့အတိုင်းပဲဟိုအခွေအီးအနောက်ပြောင်းတော့အမလီဟဲ့ရွှေရေးရီးစားမလို့ဟိုနောက်တာပြောင်းတာပဲရှိခဲ့ဘူးတယ်ပေါ့နော်ဒီနေ့ဒီချိန်ထိလည်းဟို
ไม่ใช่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 ไม
ตัวเนี่ยก็น่ะเทรีเปียวตัวโหลเว้ยโหอุบิขาปิไปไล่တော့อธิกอากุตัวกูสิไม่อยากတော့ไม่อยากได้อาการจ้ะတော့โหบลูเปียวมั้ยโหอธิกตรุปิไล่แต่จ่อกวนเนี่ยโหจมารัวอ่ะอักซ์อะหลุช่างตัวอ่ะบ่เว้ยอะหลุเลยช่างตัวอ่ะဖြစ်သွားတော့အဆင်ပြေသွားပါတယ်ဒီကတော့ဒါပါပဲโห นอกตาเปียงมาတော့ရှိတယ်ကွာနောက်တာပေါ့ဒါတော့မင်းမရှာလीမင်းမရှာဆိုတော့ဒါအခုမှတော့တိတ်မနောက်တော့ဒါအရင်တော့ဆိုခွီးလာတဲ့ချိန်တော့ကိုကောင်ပြောတဲ့တွေ့ဘူးဆိုတော့လीဟီလာရီကလေးနဲ့ဖြစ်နေတာတည်းမဟာကြီးရဲ့လို့ဖြစ်နေတာဆိုတော့ဟိုနောက်ပိုင်းအသက်ရွယ်လေးကလည်းအခုအပြိုပေါ်ဝင်လာပြီဆိုတော့လीလေးဆယ်နှစ်အပြိုပေါ်ဝင်လာဆိုတော့အပြိုပေါ်ဝင်လာပြီဆိုတော့အခါကျတော့ကိုကဝယ်နေလိုက
ตะกะลงตะกะลีเตียนอ่ะมันตะกะลงปะติญญะเลยป่ะเนเน่อีเปี้ยนๆเลยป่ะไม่มีอะไรอะหลุเลยสิดูเยอะตะลาเนี่ยมาคุณตะคันกันกูไม่ติเว้ยเนี่ยเปี้ยนๆอ่ะอะหลุไม่มีอะไรเนี่ยอะหลุเลยอะคู่หลังมาตะกะลงอึดติเนี่ยฮีลารีคลินตันโนป่ะเนาะป่ะอีเตียนๆโนป่ะเนาะอะคู่ก็รออะคู่เลตตะลอก็รอลิ้นต้องเป็ดเนี่ยก็อีเตียนๆเลยป่ะเนาะถ้าอีเปี้ยนๆจะชวนเมินเสียอ่ะดีกว่าฮะกะลิชวนเมินอ่ะเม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 ลิ้นเองสอแ
What's it out? It can't end. It lowered that up. Oh, no, Leon, be me and me, and he ain't about your honest. You're gonna have to know we are Dalu. I clearly know we were going to have a lean machine, you don't know, but one, and whom I wear my current in is only. Shall I do the kind of know we are Dalu? No, we are. We are. We are. ก็เลยรู้กันจะเลยซ่าลูซ่ามันแล้วไม่ติดถ้าจะได้ไปกูเนี่ยน้ําเลยเลยจ้าอีซันซ่าพี่รอมาพี่มากูอ่ะตบปอกพี่รอมาชีอ่ะเอ๊ะตะกะตุ้ยพี่รอมาโนเวย์ตูตะแกโนเวย์ตูโนเวย์ตูไม่ยอมกันไม่ยอมเลยอ่ะเอ้ยไม่ยอมอะไรไม่ติดเนาะมีดิชูหาโลชินเนาะได้ป่ะติดป่ะได้ป่ะแล้วไอ้จังตะถาเลยพี่รอมาอเมริกาไปมาตาจ้ะ โอเคป่ะเออพี่ไม่เปลี่ยนซ้ําได้มั้ยหลิหลุไม่เอาไม่ต้องเลยนะเซ็นตะละซ่าเลยไม่รู้มีอืมเนี่ยเชื่อเชื่อโหตะเมียวสีบ่เนาะမြန်မာဝတ်စုံเนี่ยဆိုရင်လည်းအရန်ချက်တည်းရှိတယ်လုံးဝအမိုက်စားဝင်လဲလေတကယ်ကိုအမိုက်စားဖြစ်နေတာတည်လားဟိုပုံနေဆိုလဲခုနောက်ပိုင်းอ่ะရမ်းတင်တယ်လေးလင်းဟာရမ်းလာအေးဘလို့ဒီလဲရမ်းရိုက်အမိုက်စားဖြစ်နေတာတည်လားဟိုပုံနေဆိုလဲခုနောက်ပိုင်းอ่ะရမ်းတင်တ
ထိုင်လဲရိုက်ထိုင်လဲရိုက်မဲ့သူရှိတယ်လေအခုဟိုဗာလဲ short video လေးလေဇလန်းနေစင်ပြီးရိုက်တော့ဟာအမိုက်စာကျမတို့မင်းသမီးတွေကတစ်ခါလေးဆိုဟဲ့ငါတို့အိမ်မှာပဲထိုင်နေလိုက်တော့မယ်ဆိုရဲအတွေးမျိုးရအောင်ပြက်သွားဟုတ်အခုလင်းကအခု page မှာဆိုမြဲတင်တယ်လေ short video ကြီးအဲ့လို vlog ပုံစံလေးတွေလည်းတင်တော့အများကြီးပြစ်တယ်ပြီးတော့လင်းအခု live တွေရောင်းနေတဲ့ဟာမျိုးဆိုတောက်လျှောက်ကြည့်ရလင်းကအရင်ဈေးရောက်တာလည်းတော်တယ်ပြီးတော့ဈေးရောက်တာကိုအဲ့လိုမျိုးလေး live လွှင့်တာကိုပြင်းစရာမကောင်းဘဲနဲ့တောက်လျှောက်ထိုင်ကြည့်နေတာကပျော့စရာကြီးနော်လင်းနဲ့ကလင်းမြဲအဆုံတော်သူဟုတ်တယ်အဲ့ဒါကြောင့်အရင်တော်နေရလင်းကဟုတ်ဒီဈေးရောက်တာကတော့အမှန်တကယ်ကိုလည်းအရင်တော့အဲ့လောက်တော့မရောက်တတ်ပါဘူးအဲ့လင်းမတ်ထက်ကိုဒီကြားထဲမှာပေါ့နော်လင်းအားတဲ့အချိန်လေးတွေမှာလိမ့်ပြီးဖြစ်တော့သူ့ရဲ့ live series တွေ live ကြည့်ရင်လည်းဒါမတ်ထက်ရှိရပညာရတာပါအဲ့အတွက်ကြောင့်မတ်ထက်ကိုလည်းကျေးဇူးတင်ပါတယ်လို့ပြောဆိုတော့သူကပြောတတ်ဆိုတတ်ပစ္စည်းလေးတွေပြတတ်ဆိုတဲ့ခါကျဒါလေးတွေကသူ့ရှာဟိုကောင်းတာလေးတွေကိုယူထားလိုက်တာပေါ့အဲ့လိုဆိုတဲ့ခါကျတော့ဒါကိုယ့်အတွက်ဒါညင်းစရာပေါ့အဲသူကဒီလိုရောင်းရတယ်ဒီဗရမ ्या တွေပါလေဆိုရင်အရင်ဆုံးမကြည့်တတ်ဘူးမိုးကုတ်ဆိုပါလေကြည့်တော့သူကမိုင်းရှူလို့ပါဆိုတာမတ်ထက်ကတင်ပေးတာအဲ့ရေကဘလို့ဖြစ်တာပါဆိုအမတ်ထက်တင်မယ်ဆိုတော့ဒါဘာပဲပြီးတော့ဒါအဲ့လိုမျိုးဆိုကိုယ်လည်းတမလှုပ်စားလို့ရတာပေါ့နော်ဒီချိန်မှာပေါ့ဒီချိန်မှာပါ live series ဆိုတာပေါ့ပင်မှာပျော်ရွှင်လောက်ကြတာကိုယ့်ရဲ့ professional ရက်တီတဲ့အလုပ်ကကြတော့ဒါ makeup artist ဆိုတဲ့အခါကြတော့ makeup လင်းရတာပဲပြောတာနော်သူတို့နောက်3ရက်နေချိန်ထားသေးတယ်ကိုကောင်းမြတ်အင်ကြီးတွေရိုက်ပါလေအကြီးကြီးရိုက်ပါလေတယောက်ကို55စုံစီသူတို့ချုပ်ပါမိုက်စားတွေမိုက်စားတွေပဲလာစားမိုက်စားအဲ့လိုခေါင်းမှာဂရုံတုံးပြီးဖျောင်းနိုင်ထွန်းတာတော့ပါတယ်နော်ဟုတ်တော့ကြားရတဲ့အချက်ဆိုရင်လေအဲပြောရရင်တော့ तू ကလीသူ့ကြည်လိုက်အမြဲတမ်းလှနေအမြဲတမ်း makeup အပြည့်နဲ့လေအဲ့လိုမျိုးလက်သေးနီဆိုလဲလက်သေးနီအဲ့လိုမျိုးပေါ့နော်ဟိုသူ့ကို तू ကြော့ရှင်းအောင် तू အမြဲတမ်းနေတယ်လှနေအောင် तू အမြဲတမ်းနေတယ်အဲ့ဒါလေးတွေကတော့ဒါဟိုကိုသူ့ဆရာနေပြန်ပြီးတင်ယူရမယ့်အချက်ကလေးပေါ့နော်ရွှေရကြတော့မဟုတ်ဘူးရွှေရပို့ပေါ်ပါပဲ shooting မရှိရင်ဘရောမမိတ်ကမလဲအခုလည်းမိတ်ကမလဲမျက်နှာပြောင်းနေအဲ့လိုမျိုးရှောက်သွားနေတတ်တာပေါ့နော်အဲ့တော့သူ့ဆီကနေလဲအဲ့အဲ့အချက်ကလေးတွေတော့ချီကျူရမယ်ဘလောက်ပဲစောစောဘလောက်ပဲနောက်ကြကြအပြစ်အော်မီးပြီအော်မီးပြီအွန်စောအွန်စောတကယ်အော်မီးမို့အဲ့လေကတော့သူ့ကိုတကယ်ချီကျူနေမပြောင်းမှာအော်မီးမို့အော်မီးအဲ့ရွှေဆိုအခုလေသမင်းဆိုလဲဒါလာမယ်ဟိုကလေးနဲ့ကိုပေါ့နော်မိတ်ကဆိုလဲမလဲတစ်ခါနေလေးပဲဆိုပြီးတော့မှဒါဒီအော်မက်စ်ပဲတက်ရမယ်ဆိုတာကကိုကယူလာပေါ့နော်ဒီလိုအင်တာဖျူးရှိမယ်လဲမထင်ဘူးကူကြတော့ surprise ဖြစ်သွားတာပေါ့ဒါမယ်လေအမေလေးဟာရှင်နဲ့ပတ်သက်ပြီးတော့ဒါလေးဆိုတော့လေးအဲရွှေရအဲ့လိုပဲပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်နေတယ်ဆိုတော့သူ့ပုံစံနဲ့သူ့ပဲနေရအဲ့လိုမျိုးလေးဟိုပေါ့ပေါ့ပါပါအဲ့လိုအမြဲတမ်းအဲ့လိုဟိုရိုက်ကိုရိပ်ရှိမှ makeup လိမ့်တာရွှေရဟုတ်တယ်အဲ့လိုမင်းတို့အဲ့လိုအပြင်သွားမယ်ဖျားသွားမယ်ဆိုတော့ခါအဲ့လို makeup မလဲလို့အေးစစ်စစ်ပေါ့ပေါ့ပါပါလေးပဲနေရအဲ့ဒါ age style လေးလည်းမင်းလေးကကြိုက်တယ်အဲ့လိုမျိုးရှင်လေးဟုတ်အဆုံးသက်လေးနေတာဟုတ်ကဲ့ပါဟုတ်ပါရှင်လေးနေ့ရက်တော့ဘယ်လိုရင်းစုံမယ်လို့ထင်နေပါလဲလေးခမန်းပြီးတော့အဓိကတော့လေးဟိုသူတို့ပြောရပေါ့နော်အမြဲတမ်းဟိုကိုလည်းဘာမှမဟုတ်ပါဘူးအဓိကဘာလဲဆိုတော့ဟဲ့ဟိုမှာလို့ဘာလဲအိမ်နောက်ဘက်ရွေလို့ရှိရင်လေအမြဲအမြင်ကြီးမမှန်းထားနဲ့အဓိကသူနဲ့ကိုယ်နဲ့ကန်ဆက်မှစီးပွားဖြစ်သွားတာရှိရဆိုတဲ့အခါကျတော့ဟိုအဓိကကိုနဲ့တင့်တင့်လျှောက်ပတ်ပြီးတော့ကိုယ့်ကိုချစ်မဲ့သူပဲယူလို့အဲ့ဒါမှကောင်းတာလို့အရန်ဟိုအမြင်ကြီးမှန်းထားပြီးတော့မရခင်ကိုပဲခံစားရတာအဲ့တော့အဓိကကတော့ယောက်ျားယူတယ်အိမ်အောင်ပြုတယ်ဆိုတော့ထီထိုးသူလိုပဲလေကောင်းကြီးလည်းကောင်းမယ်မကောင်းကြီးလည်းမကောင်းဆိုတော့ဒါဘဝဘေးရဲ့ကံဒီနဲ့ပဲဆိုင်တာဆိုတော့ဒါအမြဲတမ်းကိုယ်အုံနောက်ကလေးနဲ့အဓိကကိုယ်နဲ့မယူခင်ကောင်းမယ်တခါကျရင်ယူပြီးမှမကောင်းတာကြီးရှိရယ်နော်အဲ့ဒါမျိုးတွေကြတော့အမြဲတမ်းဆုံးမနော်အစမ်းတော့မရဘူးအစမ်းတော့ကျမတို့ပဲယူလို့ရတာမင်းကလေးကအစမ်းယောက်ျားကိုအစမ်းလိုချင်သေးတာတော့မင်းမြင့်မော်ရယ်အိုင်းကျမမူးလိုက်တာအဲယောက်ျားကိုအစမ်းနဲ့အဲကောင်းမြတ်စီကတတ်တာမဟုတ်ဘူးမပေါက်လောက်ပါအောင်ဒီချိန်မှာတော့သူတို့ဆုသူတို့ချက်ဆုအောင်မှာပေါ့သူတို့ဆုကြအောင်မှာပေါ့သူတို့ဆုမိလက်တွေလောက်ကြအောင်မှာပေါ့ကဲပါလင်းရင်ပေါက်ပါမိတို့ကပေါက်နေပဲနေတာဟာကဲကျမလည်းဟိုလူနဲ့ပေးစားဒီနဲ့ပေးစားဆိုကျမလည်းပူပူညံ့ညံ့ကျင်နေခဏနဲ့ဒီနေ့ပြည့်လို့ကြည့်ပြီးတော့ celebrate တယ်အားလုံးတော့လည်းစကားလုံးဆောင်မိမယ်ဟာဒီ interview ကိုကြည့်ပြီးတော့စကားလက်ဆောင်လေးရတော့နှစ်သက်မှာအားလုံးစိတ်ချမ်းသာကိုကျမ်းပါပြီလူချမ်းသာပြီးတော့ငွေချမ်းသာကြပါစေလို့စီးပွားရေတိုးပါစေလို့ဟုတ်အော်ရွှေရတော့အဓိကတော့ကျမ်းမာကြီးပေါ့နော်အဲကျမ်းမာမှလည်းအလုပ်တွေများများလုပ်နိုင်မယ်ပတ်စံနေစုနိုင်မယ်အဲ့ဒီပတ်စံတွေကိုအကျိုးရှိတဲ့နေရာတွေမှာအသုံးပြုနိုင်မယ်ကုသိုလ်တွေပြုနိုင်မယ်မိသားစုနဲ့အတူပို့ပြီးတော့မှအချိန်ပေးလာနိုင်မယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့ကျမ်းမာကြီးအထူးကောင်းမွန်ကြပါစေလို့အဲပြီးတော့ဟိုစီးပွားလက်လာပါများလည်းတိုးတက်ကြပါစေလို့ရွှေရဆုတောင်းပေးချင်ပါတယ်ဟုတ်ကိုဒီနှစ်တက်မှာပြည်သက်များအားလုံးစိတ်ချမ်းသာကိုကျမ်းမာနဲ့ဒီတောက်ပါရနေတဲ့တည်တွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ဒီနှစ်ပြည့်ပါစေ